ဟုတ်ကဲ့မင်္ဂလာပါခင်ဗျာအောင်ငေါ်ရီယိုဆန္ဒနေကြိုဆိုပါရစေဗျာကျွန်တော်ဗာလိမြလို့ရှိပါလေခင်ဗျာကျွန်တော်အိမ်သုံးမှုစပီကာလေးတစ်လုံးလောက်လိုအပ်လို့ပါဟုတ်ကဲ့အိမ်သုံးမှုအတွက်ဆိုရင်တော့ကျွန်တော် ATK ကနေပြီးတော့အသစ်ဆက်ဆက်ထွက်ရှိထားတဲ့ကျွန်တော် ATK M12 AF active monitor လေးတုံးရင်တော့ပို့ပြီးတော့အဆင်ပြေတယ်ဗျဘာလို့ဆိုတော့ तू ကကျွန်တော် active ဖြစ်တဲ့အတွက်မင်္ဂလာလေးတစ်လုံးရှိအောင်လည်းကျွန်တော် easy အသုံးပြရတာတော်လေးအဆင်ပြေပါတယ်ပြီးတယ်ကြိုက်သေးတော့လည်းရှိသေးလားဗျာဟုတ်ကဲ့ဒါဆိုရင်လည်းကျွန်တော်ဒီဘက်ကြွလိုက်ပါဗျာအဲ့မဲ့ကျွန်တော်ဆန်ငယ်လေးတော့ဒီနားလေးထားခဲ့ပြီးလဲပါဟုတ်ကဲ့စိတ်မချလို့ကျွန်တော်ဆဲနေတော့ဟုတ်ကဲ့အဲ့ဆိုရင်လည်းကြွပါခင်ဗျာဟုတ်ကဲ့အိမ်သုံးဖို့ခပ်ပြင်းပြင်းသုံးနေတယ်ဆိုရင်ကျွန်တော်ဒီလို ATK ကထွက်ရှိထားတဲ့215လေးလည်းအသုံးပြုလို့ရပါတယ်ဗျာသူကတော့ကျွန်တော်ဒီတစုံကိုအဲကျွန်တော်ဒီအိမ်သုံးမယ်ဆိုရင်လည်းအဆင်ပြေတယ်ဒါမှမဟုတ်လို့ကျွန်တော်ဒီ indoor outdoor ပေါ့နော်အဆင်ပြေသလိုမွနီဝဲဒီမှာ outdoor ချသုံးနေတယ်ဆိုရင်လည်းခပ်ပြင်းပြင်းသုံးလို့ရပါတယ်ခင်ဗျာဟုတ်ပြီဟုတ်ကဲ့ဈေးကတော့ဘယ်လောက်ရှိလဲဈေးကတော့ကျွန်တော်ဒီကောင်တစုံကိုအနည်းဆုံးကျွန်တော် 18 သိန်းဝန်းကျင်လောက်ကစပြီးတော့ရှိပါမယ်ခင်ဗျာဟုတ်ကဲ့ဒါနဲ့ကောင်းလာလေမျိုးစားလေးထပ်ပြပါဦးဟုတ်ကဲ့အဲဆိုရင်တော့ကျွန်တော်တစ်ဖက်တစ်ချက်လောက်ကြောက်လိုက်ပါဦးဟုတ်ကဲ့ဒီအတွဲလေးကဆိုရင်တော့ခုနအခုကျွန်တော်ပြခဲ့တဲ့ပစ္စည်းတွေတော့နည်းနည်းပူကောင်းပါပြီပေါ့နော်။သူကတော့ကျွန်တော်အောက်က21လက်မှတစုံပါမယ်။ပြီးရင်ကျွန်တော်သူ့ပေါ်တင်းသုံးလို့ရမယ်။215တစုံပါမယ်။ဟုတ်။ဒါလေးဆိုရင်တော့အတန်တော့ကပို့ပြီးတော့ကောင်းပါမယ်ခင်ဗျာ။ဈေးကတော့ဘယ်လောက်ရှိတယ်မလဲ။ဈေးကတော့ဒီအတွဲလိုက်အုပ်ဆုံဆိုရင်တော့ကျွန်တော်350ဝန်းကျင်ရှိမယ်ခင်ဗျာ။ဟုတ်။ဈေးကတော့အဆင်ပြေပါတယ်။နည်းနည်းသေးရနဲ့နည်းနည်းကောင်းမယ်ဟာလေးထက်ပြ။ဟုတ်သေးတာနဲ့နည်းနည်းကောင်းတာလေးပေါ့နော်။ဟုတ်ကဲ့ရှိပါတယ်ခင်ဗျာ။တစ်ချက်လောက်ကျွန်တော်ဒီဘက်ကြွားလိုက်ပါနော်။ဟုတ်ကဲ့အဲ့ဒါဆိုရင်တော့ကျွန်တော် ATK ကနေပြီးတော့နောက်ဆုံးထွက်ရှိထားတဲ့ကျွန်တော် Premium Product တွေအဖြစ်တဲ့ ATK Smart Line Rate နဲ့ Smart Set ဥပါလေးကိုကျွန်တော်ဒါပြပေးပါမယ်။ဟာမားရီကားဗျ။ဟုတ်ပါတယ်ဒါကတော့ကျွန်တော် ATK ကနေထွက်ရှိထားတဲ့ကျွန်တော် Smart Line Rate ပေါ့နော်။ဒါဆိုကျွန်တော်ဒီ၈လက်မှ Line Rate က၈လက်မှပြီးရင်ကျွန်တော်ဒီအောက်ကဆက်ဥပါဆိုရင်ကျွန်တော်ဒါ15လက်မှဂျူတွေသုံးပြထားတယ်ပေါ့နော်။ဒါလေးကတော့ကျွန်တော်ဒီအပြင် Auto သုံးမယ်ဆိုရင်လည်း Trust တွေပါနေတယ်ကျွန်တော်ဒီ Line Rate ဖြည့်ချိတ်ပြီးတော့သုံးလို့ရတယ်လို့ Indo သုံးမယ်ဆိုရင်လည်းအခုပြထားတဲ့အတိုင်းလေးပဲကျွန်တော် Stanley နဲ့ထောင်ပြီးတော့အသုံးပြုလို့ရပါတယ်ခင်ဗျာ။ဈေးနှုန်းကတော့ဒီကောင်ကကျွန်တော်ဒီ100ကျော်ဝန်းကျင်ကျတင်မှာဖြစ်ပါတယ်။ဟုတ်ဒီကောင်ကတော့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 ဒီကောကျွန်တော်ဝယ်သွားတော့မယ်ဗျာ။ဒီဟာဘယ်လောက်လဲ။အောက်နေတော့မှာခင်ဗျာ။ဟုတ်ကဲ့ပါ။